ye chu de pogo ri ga le sait the ga phi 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 ne de a lo yot so ni yin no atan da mi me ba myauk de lo di the ba de la di the ma ta jan myauk de ma ba u no a ma ba u so dukkha ne sit daw me pi lo ma ta jan myauk de phit lo wa do twit bi a khu khan da ye dukkha pyo daw me ဒုက္ခကိုပြောတော့မယ်ဆိုတော့ဒုက္ခသိပုံ၃မျိုးရှိတယ်လို့နားလည်သားဒုက္ခသိပုံ၃မျိုးမှာခန္ဓာကနေပြပြီးမိမိတို့တရားရှိမှကွမ်းများအားထုတ်တဲ့အခါမှာလက်ရှိရတဲ့ခန္ဓာဒီဒုက္ခသစ္စာပါအဲ့ဒီဒုက္ခသစ္စာခန္ဓာကိုယ်ထဲမှာနားရခြင်းနဲ့ကြိုက်တဲ့ခဲတဲ့ မူးတဲ့အစရှိတဲ့ဒီတရားတွေကထပ်ဆင့်မနှိမ့်ဆက်ဘူးလားနှိမ့်ဆက်တဲ့အတွက်ကြောင့်မလို့ဒုက္ခဆင်းရဲလေးတွေကစတင်ပြပြီအဲ့လိုပြတိုင်းပြတိုင်းမှာယနေ့ခန္ဓာကိုယ်ကနားရကျင်နာလေးတွေပြတိုင်းပြတိုင်းကိုရောဂီတော်စင်များမသိဘူးလားသိပါပါသိတယ်ဟောဒီခန္ဓာကိုယ်ထဲမှာခေါင်းကိုက်ဗိုက်နာရင်ကမသိဘူးလားသိပါပါတခြားလားဒုက္ခလား อ๋อนี้ยะละอ่องแล้วไม่ผิดหูล่ะผิดครับแกยอกดูก็ไม่ผิดหูล่ะผิดครับผิดดิไอ้หลุผิดแต่คาจ้ะรอโกมวยทานเนี่ยคลีเล่นี่แหละเป้สกาเปาะจักงาบีส่วนตัวโลแล้วเป้ใบอ่องนากางไก่จาโกก็ข้าวไล่โลดอกคะเนมีตั้วยินเนาะคลีเล่มงหูล่ะมงหูล่ะนะมาดูล่ะนาลูล่ะนาเลยสุดาทุกข์ล่ะทุกข์ล่ะคลีไม่ผิดหูล่ะผิดครับ ရုပ်တို့ကမသိဘူးလားသိတယ်အဲ့ဒါလိုမျိုးဒုက္ခမျိုးကိုတော့အာလုံးသိကြတယ်ခွေးလေးလေးပဲတဲ့ဂဲလုံးလေးနဲ့ကောက်ပြစ်လိုက်သူ့ချီတော့မအုံဘူးလားအုံးပါဘူးသူလည်းမနာဘူးလားနာလားခွေးလေးလေးနာတာကိုမသိဘူးလားသိတယ်ဒုက္ခသိရင်တဲ့အခုပြောထားတာတဲ့သမုဒ္ဒရာသိမယ်သမုဒ္ဒရာသိရင်ဒုက္ခသိမယ်သိရင်ဘာရမယ် นี่บ่ายะแม่นี่บ่ายะดาดิบ่ติโลยะดาอะกุกระเซียนเนี่ยแหละขันธ์กูก็นี่นาดาดิไก่ตาดิข้องมูดาดิปอไดปอไดทุกข์ทุกข์เนี่ยไม่ติดหูล่ะติดครับติดเอ้อแล้วทุกข์เนี่ยติดนี่ได้คําว่านาดาเลโกติดนี่ได้นาจิมูก็เนิเสลีทุกข์ซีเยก็ปิดทานาลีกูก็ไม่ติดหูติดนี่ได้ไอ้หลุติดได้ติดได้มาดีนาดาจิโกขันไหลล่ะข้องไก่ตาจิโกขันไหลล่ะ ကျိုးတို့ကြီးကိုခံနိုင်လားမခံနိုင်လို့မပေါ့ဘူးလားအော်လားအော်နေတဲ့အတွက်ကြောင့်မလို့တဲ့ကိုယ့်စိတ်ထဲမှာဝမ်းတာလားဒေါသတွေဖြစ်နေတာလားဖြစ်နေတာတွေလာပြီမလာဘူးလားလာလားလာပြီဆိုရင်ဒီဒုက္ခတော့သိတာပဲသိပြီသိ냐တော့လဲနောက်ဆက်တွဲကြည့်လိုက်တော့တဲ့သိနေတာတွေပေါ်တဲ့အတွက်ကြောင့်မလို့သမုဒိယတစ္ဆာသိသောတာလားဖြစ်လာတာလားသမုဒိယတစ္ဆာဖြစ်လာပြီဆိုရင်အနာဂတ်တန်ထဲမှာဒုက္ခသိမ့်မှာ
ดีดุขะติยันตมุติยะเตยมาอะกุรดุขะเรติดาเปตมุติยะนี่ผิดนี่บาล่ะดุขะติยันเปยอกมั้ยนิพพานยอกมั้ยอะกุดุขะติยันนิพพานยอกดะดุขะเปลี่ยนด้วยเนี่ยล่ะเอ๊ะดิโลดาดุขะติโลนิพพานยอกมั้ยสู้ยังกว่าเด้ซี้ยงบอกะลุงนาดิอกုံยอกกว่าดินี่ไม่อ่อนเลยอูล่ะตอนนี้เรามาပြောมณีเนี่ยตั้วได้ปุ๊บก็เราสิไม่ชินหรอกသူတို့ဒုက္ခမသိလို့လားသိနေလို့လားဒုက္ခသိလို့អော်လိုက်ကြတာတို့တော်လည်းပဲဘယ်တော့ပဲអော်ဒီဒုက္ခသိလို့သာនិព្វានရောက်မယ်ဆိုရင်ဘွားတဲ့ခွေးတွေကအစာအကုန်ရောက်တယ်တဲ့ဒါကြောင့်မလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကအဲ့ဒီလိုအပြည့်မျိုးကိုတဲ့ဟိုနာပေါက်ဒုက္ခံသိဒုက္ခံသိဒုက္ခံတရိစ္ဆန်တိဒုက္ခမိနာပေါက်ဒုက္ခံသိဒုက္ခံတရိစ္ဆန်တိဒုက္ခမိနာပေါက်ဒုက္ခံသိဒုက္ခံတရိစ္ဆန်တိဒုက္ခမိသာသိတဲ့ဒုက္ခတရိစ္ဆန်တိဒုက္ခမျိုးတော့ဘယ်တော့မှနိဗ္ဗာန်မရောက်ဘူးလို့တိတိကျကျဟောသွားပြီဒါကြောင့်မလို့မိမိတို့ဒုက္ခတော့မသိဘူးလားမေးတယ်သိတော့သိတယ်ဒီလိုအတိမျိုးနဲ့ဆိုရင်ကိုတို့နဲ့မှဆိုလို့ဒါဖြစ်ကြတာအခုဘုရားရှင်ကိုသေနကတ္တပကကတိကတ္တမင်းနေတာဒုက္ခကိုမင်းပြုတာလားဆိုတော့မဟုတ်ဘူးဘယ်သူနဲ့ဘယ်သူပြုတာတော့ယောဂီတို့တိတိကျကျသိတယ်နော်ဒုက္ခကိုဘုရားပြုတာလားမင်းတော့လဲ
然后五六天的那个叫门啊不都那不都你哎呦没没必然没有都不必然没有那为啥不必然没有呢为啥等下呢你在这么后不会提供方便啊为啥等下呢叫你去打没有六六包的时候那看见是的啦哎呦没来的时候过个第一季啊去年的时候都看没新乌兰没有看到啊把这啥没新乌兰是的哎是的这叫没有的都看过必然的新乌兰没有没得看别人啊别的都看啊不明白的都看别的都表面表面的了过别的都看看那个嘛得到的大力才能压抑都看了全部不全部哪哪里见哪里从哪里过了嘛都看了你家那边别的过呢要给都啊多面面啊都看别的过呢对不啦屁都不行了都看地上没了地板的皮啊啊不是不要来看到别哪里见你了啊啥人见你的哎呀我地上没了地上地板的还得猜你来看嘛啥天的话的都看到清楚不清楚后呀都看到我地上的把将来没了我地上的啊为啥是因都看到里面那利益呢都看要没利益呢都看要没但你不利益都看要没不利益不利益都看要啥个地理不利益这叫什么好的看他都看过不利益看他过不平啦如今的虽然的阿寿的不拉乌啦不利益如今如今的虽然的阿寿阿寿的亚西其实他是没装法呗喏不必那个为啥如今那个等哪虽然那个苏在那个亚那个咋地都卡亚那个他们也不必也把骗了都卡上法呗还是地昂路不就在那就在那他地那个为啥年为啥年走到都卡过地的走眼为啥臭不臭啊为啥臭眼在那臭不臭但那就有五百单干臭不臭咋地都卡对不对地眼都卡臭抓鼻那地眼都卡要嘛大家没有都卡地眼都卡地眼的不不用就能哦但是都卡地嘛那地都卡这个地的人是哪里不会下去见啊咱们那边培养也留到家现在干的办公花家多的这样故意的嘛跟比较嘛年年里的地多也年年里的压多也人家占不是多大的都卡那个乱来的那个要不为咱们都卡这个也行不行啊不不成嘛地的都卡牛的跟那地亏地默默黑的哎你都卡牛的了不地的没留下吧你的哎你的地的地的地都卡黑被干了也拿来说的地下包那么好可留在那也能拿那么定啦还有情感嘛各个各边境站把老道嘛都看地里没了可留你带抓也 OK 可留带也 OK 被干你的地啊你多大的那么好啦嗯这老道去哪了就不想干到部门哪有啦这没些不顾的吧啦我留不来留来就把留给他的咯他们都看地路啦没地路啦没地路哎呦没有地的都看牛的这里上的都看路没差吧နောက်တစ်ခါလည်းဒုက္ခကိုပြီးကြပါလေတဲ့ဘယ်အချိန်လဲပြီးတော့ယနေ့တော်ငယ်များဒီတရက်က၂ရက်၂ရက်က၃ရက်၃ရက်က၄ရက်၄ရက်က၅ရက်၅ရက်က၆ရက်ဆိုတော့အချိန်တွေကလည်းပဲများလာတဲ့အခါကြတော့ဒီမောင်လေးခောက်မာတော့မှကြောက်မလာဘူးလားအတော်များများပေါ့နော်ဒီကနေ့ဖြုတ်လိုက်တယ်တွားရတာကလည်းတဲ့အမှတ်လေးနဲ့တွားရတဲ့အခါကြတော့ကိုယ်အောင်လေးရောက်လို့မှဆင်းရမကြံသေးဘူးဒီကနှောင်းနှောင်းဆိုခောက်လိုက်ပြီအဲ့တော့နားကျင်မရတဲ့တောင်ပြန်လာတဲ့ခါကျတော့စုံမင်းစုံမင်းနဲ့ပြန်လာရ။ဒါဒီရောက်တဲ့ခါကျမထိုင်ရဘူးလားဆိုတော့ဆိုင်ရပြန်တယ်။အဲ့ဒါလို့နဲ့အချိန်ကြီးညလာတဲ့ခါကျတော့နွားလာပြီးပင်မလာပြီးနည်းနည်းလေးခေါင်းကိုက်ဖိုင်လာပြီးဆိုရင်အကြောင်းပြပြီးအဆောင်ထဲအိတ်နေရော။အဲ့လိုနဲ့လုံမလာဘူးလားဆိုတော့လုံလာတာပဲ။ဒီတော့တစ်ဖြည်းဖြည်းနဲ့အော်ဒုက္ခတည်ကြည့်ပါလား။ဒုက္ခတည်ကြည့်ပါလားဆိုတော့ဒုက္ခသိမလာဘူးလား။သိပါပါဘူး။ဘယ်ချိန်လဲမေးတော့ပင်ပန်းနွမ်းနယ်လို့နဲ့အချိန်ကိုလေးပဲတဲ့သာရီသမီးစီဝါရေးကိစ္စထဲမှာကျူးသန်းနေတဲ့အခါမှာနေဖို့မဆောင်ဘူးရောမဆောင်ချိုးပေါက်ကြကြပြီးတော့အလေးအပင်ကြီးထမ်းပိုးရတယ်။အော်ထမ်းပိုးရတဲ့အခါမှာပင်ပန်းပြီးတော့ဟိုက်ဟိတ်မောတဲ့အခါကျတော့အော်ဒုက္ခကြီးလိုက်တာဒီဝိဒုက္ခမင်းခံရမှလေမင်းလုခဲ့တာကိုသူ့ကိုယ်သူပြန်ပြောနေတာဘယ်ချိန်လဲမေးတော့ပင်ပန်းနဲ့အချိန်ချူးတီချိုးပေါက်တွေမြေကြားပြီးတော့အလေးပင်ကြီးပခုံးပေါ်မှာထမ်းနေတဲ့အချိန်မှာကြီးလိုက်တာ
ုခနဲ့လည်းဟိုဘက်လည်းချလိုက်တော့တဟဲဟဲနဲ့ပြန်ဖြစ်သွားပြန်ရောမဖြစ်ဘူးလားဖြစ်လားအခုလည်းပဲတဲ့ထိုင်နေတဲ့အချိန်ကမှအိုးအိုးခန္ဓာကိုယ်ကနှိမ့်ဆက်တဲ့အခါမှာတောင့်တင်းပြီးခံပြီးတော့ကြီးနေတဲ့ဒုက္ခစိတ်ဆရာကောင်းလိုက်တာဒီဒုက္ခတော့မတွေ့ကြတော့ဘူးဒီအချိန်မှငြင်းနေတာပေါ့အော်ဖြစ်တယ်လေခောက်လဲခောက်လိုက်တော့ခောက်ခနဲ့ဆိုထပြန်သွားရောအဲ့အချိန်ကျတော့တဲ့ကိုယ်ကမပြောဘူးလားပြောသွားလားဒီအချိန်ဒုက္ခတည်လဲနေတော့ပြန်ပန်းနေတဲ့အချိန်ရှင်းရနေတဲ့အချိန်ဒီချိန်လေးပဲဒုက္ခမတူလာမီတော့ရှိတယ်အဲ့ဒီဒုက္ခလေးပြီးပြီးတော့မှဘယ်ချိန်လေးမီတော့ပြင်းမနေတဲ့အချိန်မှာဒုက္ခဆင်းရဲပြီးတော့ဒီဒုက္ခကြောင့်တဲ့ဒေါမနတ္တတွေဖြစ်နေတယ်ဒီပြင်းမမှုလေးလေးပျောက်သွားရောတဲ့ပျော်သွားပြန်တော့လောဘမလာဘူးလားဒုက္ခသိရင်သမုဒ္ဒယသိရမှာအခုကိုသိတဲ့ဒုက္ခကသမုဒ္ဒယတွေလာမနေဘူးလားနာရင်ဒုက္ခသိမှလားဒုက္ခရမှလားရှင်းကြည့်နော်အခုလေးပဲခန္ဓာကိုယ်မှာနာကျင်နေတဲ့မှုတွေကအစဉ်တန်းပြီးတော့နှိပ်စက်နေရင်အော်ဒုက္ခဒုက္ခတည်ကြည့်လိုက်ဟာဒီခန္ဓာရဒီဒုက္ခတွေခံရမှာပဲဒုက္ခတစ္ဆာဒုက္ခတစ္ဆာနဲ့ရွတ်လို့မဆုံးဘူးအချိန်အကုန်မှမရွတ်တော့မပြတ်ဘူးအဲ့ဒီအချိန်ကမှဒုက္ခတို့တော့တဲ့ရွတ်နေတဲ့ပုဂ္ဂိုလ်တွေဟာဒုက္ခမမြင်ဘူးလားမေးတော့ဒီအချိန်မှာဒုက္ခတွေသိနေတယ်ချိန်မှနေတဲ့အခါမှာဒုက္ခတွေသိနေတယ်အဲ့ဒီသိနေတဲ့ဒုက္ခတွေတဲ့ဉာဏ်လားဆိုတော့မဟုတ်ဘူးဖြစ်နေတာတယ်အမြင်ရှိတဲ့ဒုက္ခသည်ကိလေသာကိုဖြစ်ပေါ်နေတဲ့အတွက်သမုဒ္ဒယသိတာလားသမုဒ္ဒယပေါက်နေတာလားသမုဒ္ဒယပေါက်သွားနေရင်ဒုက္ခကရောက်ဦးမှာပဲဒုက္ခသိရင်သမုဒ္ဒယသိရမှာအခုကိုသိတဲ့ဒုက္ခတွေကသမုဒ္ဒယကိုမသိနိုင်ဘူးဆိုတဲ့ကိုကကိုသိတဲ့ဒုက္ခမမှန်သေးဘူးနော်ဒါကြောင့်မလို့ဒုတိယသိတဲ့ဒုက္ခမျိုးကတဲ့ပင်ပန်တော်မှာသိဒုက္ခဒုက္ခဒိဋ္ဌိတိနိတိပင်ပန်တော်မှာသိဒုက္ခဒုက္ခဒိဋ္ဌိတိနိတိအခုပြောလိုက်တဲ့ဒုက္ခသိတယ်သိတယ်ဆိုတဲ့ပင်ပန်တော်မှာဆင်းရဲတော်မှာသိလာတဲ့အသိမျိုးသည်ဒိဋ္ဌိဒုက္ခပါတိဒုက္ခအဲ့နဲ့သူလည်းပဲဒုက္ခမတင်ဘူးလားမေးတော့သိတာပဲအဲ့ဒီဒုက္ခသိပြီတဲ့သမုဒိယပယ်တာလားသမုဒိယတိုးတာလားတိရိစ္ဆာန်တိဒုက္ခတဲ့တော့လဲသမုဒိယပယ်တာလားသမုဒိယတိုးတာလားခရီးကဒုက္ခသိရင်တဲ့သမုဒိယသိပြီးတော့ဒုက္ခကိုသိစေတယ်အခုမိမိတို့သိနေတဲ့ဒုက္ခအတော်များများကတဲ့သမုဒိယတိုးပြီးတော့ဒုက္ခတွေရောက်နေကြတယ်မှန်ပါတော့မလားအေးအဲ့လိုအတိမျိုးကမမှန်ဘူးနော်ဒါကြောင့်မလို့ဒီလိုဒုက္ခဆိုတာလည်းပဲတဲ့ဉာဏ်မပါဘူးအလောဘရှိနေအဒေါသရှိဒီဟိတ်နှစ်ခုဒါလေးရှင်းပါတယ်အမောဟဟိတ်ဆိုတဲ့ဉာဏ်မပါတဲ့အတွက်ဒုက္ခတစ္ဆာဆိုင်တဲ့ဒုက္ခမတည်တစ္ဆာဆိုင်တဲ့ဒုက္ခမှမသိရင်စည်ရဲ့ခြင်းမှမြင်မလားမမြင်ပါဘူးဗျာစည်ရဲ့ခြင်းအမှန်မှမမြင်ဘူးဆိုရင်သမုဒ္ဒယဘရောမှမတည်ဘူးသမုဒိယမတည်ရင်လည်းဒုက္ခမသိတဲ့အတွက်နိဗ္ဗာန်ဒီကိုယ့်အတွက်ဘယ်တော့မှမရပါဒါကြောင့်မလို့ဒုက္ခသိတယ်ဒုက္ခသိတယ်ဆိုတာအော်ငါတို့တကယ်မှသိပါရဲ့လားဆိုတာအခုလို့စမ်းစစ်ပြတော့မှဝမ်းနဲ့ပက်လည်းမဖြစ်နဲ့တော့တမ်းမြင်ရင်ဒုက္ခဘယ်နှမျိုးရှိသွားတိရစ္ဆာန်တိဒုက္ခဆိုတာကအာဟိတ္တိသိတဲ့ဒုက္ခမျိုးဉာဏ်လို့မပါဘူးဖိတ်ကင်းနေတဲ့အသိကြီးအခုဒီရည်ဒုက္ခကြတော့လေဉာဏ်မပါတဲ့အပင်ဆိုတော့ဒါလေးပဲမှန်မှန်လေးဘူးလေဒီတော့မိမိတို့သိရမယ့်ဒုက္ခကဘာဒုက္ခလဲမင်းရင်နဲ့နာမချမ်းမှညီးတွားတဲ့ဒုက္ခမျိုးကိုလူမှဖြစ်တဲ့အခါကျမှသိရတဲ့အသိမျိုးမဟုတ်ကျမ်းမှစင်မှာကိုပဲဒုက္ခသိရမှာအခုလိုကျမ်းမှန်နေတဲ့အချိန်မှာကိုပဲတဲ့ခန္ဓာကနှိမ့်ဆက်တဲ့ဒုက္ခတွေရဲ့သဘောအမှန်ကိုသိပါဆိုတော့အခုလိုကျမ်းမှန်တဲ့အချိန်ခါလေးမှာနာရီကျင်းတဲ့ဒုက္ခလေးတွေကိုယနေ့တော်စင်များကသိချာကြည့်ပါခန္ဓာကိုယ်ကြီးမှာလူလျောင်ခံရတဲ့နာမှုကျင်မှုလေးတွေကိုကဲကိုကပြောင်းပြင်လိုက်ရင်လည်းပဲတက်တာမတော်ဘူးလားခေါင်းကိုက်တာဇက်ကြောထိုးတာလေးတွေကိုလည်းပဲတဲ့သူ့ဆေးလေးနဲ့တူတဲ့လိမ့်ပြန်လိုက်ရင်တောက်လိုက်ရင်လည်းပဲမတက်တာတော်ဘူးလားအဲ့ဒါလိုအပြုပြင်ခံနေလို့ပြုပြင်လို့ချမ်းသာတဲ့အပင်ကိုရနေသမျှဒုက္ခမစစ်ပါဒုက္ခအစစ်မှန်မဟုတ်ပါအဲ့ဒီလိုမျိုးဒုက္ခမျိုးကိုသိနေသမျှလည်းနိဗ္ဗာန်ကိုမရအခုမိမိတို့သိရမယ့်ဒုက္ခကကျမ်းမာစင်မှသိရပါကျမ်းမာစင်မှသိရမယ့်ဒုက္ခဆိုတာကအခုခန္ဓာကိုယ်ထဲမှာသိချာကြည့်လိုက်ရင်ရုပ်နာနှစ်ပါးအစုကမရှိဘူးလားရုပ်တရားနဲ့သင်္ခါရတရားနန္တရားလေသင်္ခါရတရားဒီသင်္ခါရတရားယုတ်နံတည်ဖြစ်ပြီးတော့ပြတ်မပြတ်
เบเจงเจเบเจงเจเลยไม่เห็นเนี่ยกุผีกุเป็ดนี่ล่ะกุเปล่าๆจองไม่จ๋าบ่เอ้อแล้วส่วนเองเนี่ยขันธ์กูมันนิสสัณีเนี่ยผิดเป็ดดีๆงาเจินเลยเป็ดผิดเป็ดทุกข์ป่ะมาเป็ดตัตตาเลยเป็ดผิดเป็ดทุกข์ป่ะมาเป็ดไอ้ผิดนี่เป็ดนี่เนี่ยทุกข์มันตะเหมยจ๋าတော့เนี่ยเอามาตะโพบะตะเนี่ยผิดนี่เป็ดนี่ล่ะหมดโลซี้ทูจิงเลยยะล่ะ เสกุโลยะดะล่ะเสกุจิงก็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 
สิงคาระทุกข์ปาทุกข์เลยยะเตยติอาจารย์ก็ปิปิโลปอลาเตยามุโลสิงคาระเตยานันเตยติเลยอายุตระก็ไต่สันโลปอลาเตยอาจารย์ก็ปิปิโลปอลาเตยามุโลสิงคาระเตยาสิงคาระเตยายุคติตะชะละขันธาล่ะสิงคาระนันติเนี่ยตะชะละขันธาล่ะขันธาปฏิสาဒါမြင့်ယုတ်နံခန္ဓာဖြစ်ပြနေတဲ့သင်္ခါရတရားသည်ဒုက္ခသစ္စာဆိုတော့ဆင်းရဲခြင်းဘလောက်မှန်လဲမင်းခုဖြစ်ခုပြနေတဲ့တရားလေးတွေသိခုလို့လည်းမရဘူးသိခုလို့လည်းမပြဘူးကျမ်းမာစင်မာကိုပဲမပြဘူးလားအဲ့ဒီပြနေတဲ့ဒုက္ခမျိုးကိုမြင်မှာယနေ့ဉာဏ်ပေါ်မယ်အဲ့ဒီဉာဏ်လည်းပေါ်လဲပေါ်ရောသင်္ခါရဒုက္ခလေးတွေကိုစင်စက်မပြတွေ့နေရတဲ့ကိုဉဏ်အောက်မှာခုဖြစ်ခုပြနေတဲ့သိခုလို့မရသိခုလို့မကြောက်တဲ့ဒုက္ခလေးတွေကိုဉာဏ်ကလည်းမြင်ရောတဏှာလာသေးလားမလာပါဘူးဘယ်သူပေါ်မှမြင်တာဉာဏ်ပေါ်မှမြင်တာဒါမြင့်ဉာဏ်ဆိုတာလဲနန္တရားတဏှာဆိုတာလဲနန္တရားနန္နခုပြိုင်ပေါ်လားမြင်ပေါ်တဲ့အချိန်မှာကိလေသာဝင်ဖို့ကိုမရဘူးဒါကြောင့်မလို့သင်္ခါရဒုက္ခကိုမြင်ရင်နဲ့ယနေ့သိခုခြင်းမရခုမရဒုက္ခတိတိတိနေသည်သေကုချိန်မရခုမရဒုက္ခတိတိတိနေသည်သေကုချိန်မရခုမရဒုက္ခတိတိတိနေသည်အဲ့ဒီအသည့်မျိုးကြတော့တိတိတိတဲ့ဒုက္ခတွေတိတိတိတဲ့ဒုက္ခဆိုတော့ဉာဏ်မပါဘူးလားဉာဏ်ပါတဲ့အတွက်ကြောင့်မို့ကိလေသာသိမသိ။ဩဒါကြောင့်ဖြစ်ဖြစ်ဒုက္ခကိုမြင်အောင်ကြည့်ကြဆိုတာဉာဏ်အမြင်ပြောတာအရွတ်တွေမပါတော့ဘူး။တကြံမြောက်တွေမဟုတ်တော့ဘူး။အဲ့ဒါလိုအမြင်လေးနဲ့ရလဲရတော့ဖြစ်ဖြစ်နေမယ်ဖြစ်ဖြစ်နေမယ်ကောင်းစွာကြိုက်နေတယ်တဲ့။ကိုယ့်ရဲ့တန်တန်မှာဉာဏ်ဥထတော့တဏှာလာသေးလား။တဏှာမှမပေါ်ရင်ဥပါဒံကံကောပေါ်ဝမလား။အဲ့လိုဆိုရင်ဘယ်တစ္ဆာတည်သွား။သမုဒိယတစ္ဆာတိအနာကတံတရာမှာဒုက္ခဇာတိပေါ်သလားကဲဇာတိဒုက္ခသိမသိကိုယ်တိဒုက္ခတွေငြိမ်းမငြိမ်းအငြိမ်းတဲ့နေရာပါပေါ်မယ်နိဗ္ဗာန်ဒီတစ္ဆာနဲ့ပြောတော့ဩတစ္ဆာမဆိုင်သွားဘူးလားဘာသိလို့ဆိုင်တာအဲဒုက္ခတိလို့တဲ့နိဗ္ဗာန်ကိုဆိုင်ရတာယနေ့တော်ပြင်းများဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကတစ္ဆာ၄ပါးကိုဟောတဲ့နေရာမှာဒုက္ခတစ္ဆာအရင်ဟောတာဒုက္ခတစ္ဆာကိုသိမှသာလျှင်တဏှာပြီးမှတဏှာပြီးတော့သမုဒိယတစ္ဆာကမလားသမုဒိယတစ္ဆာကမလားတော့ဘူးသမုဒိယတစ္ဆာမလားတဲ့အတွက်နောက်တဏှာမှာဒုက္ခလည်းမလားတော့နိဗ္ဗာန်ပေါ်ရတယ်ဆိုတာဟာမြတ်ကတစ္ဆာတည်းဟူသောဝိပဿနာအလုပ်ကိုလုပ်လို့ဆိုတာပေါ်မသွားဘူးလားအဲ့တော့မာတဲ့အစိလကတ္တပကောင်းကုန်ပြီးတော့ဩဉာဏ်တုံးသွားပြီလေကဲအစိလကတ္တပဒီအချိန်ခါမှာမင်းမကြိုးသွားဘူးလားပထမတော့ကမန်ခံနေတာနော်အဲ့ဒါလို့မန်ကြသွားမှဘုရားကတရားဟောတာအဲ့တရားဟောတဲ့အခါမှာခန္ဓာဉာဏ်ဆိုင်ပြီးအခုလိုသဘောတည်းပြောလိုက်တော့အစိလကတ္တပလည်းပဲတဲ့အမြင်မှန်နေရှင်းသွားပြီးတော့ဒီနေရာမှာပဲတဲ့ကျွတ်တန်းဝင်နေဆိုတော့အဖို့မတန်ဘူးလားလည်းနဲ့သူတော်စင်ဉာဏ်လည်းပဲခန္ဓာဉာဏ်ဆိုင်ပြီးတော့ကြည့်တဲ့နေရာမှာဒုက္ခတော့သိပါတယ်ဘယ်လိုဒုက္ခမျိုးလဲဆိုတာကိုစမ်းစစ်ပြလိုက်တော့ကိုကအောက်ကျတဲ့ဒုက္ခမျိုးနဲ့တဲ့ငါသိတယ်မလုပ်ကြနဲ့တော့သင်္ခါရဒုက္ခကိုမြင်အောင်ကြည့်ရမယ်ဘယ်ဒုက္ခလဲသင်္ခါရဒုက္ခဆိုတာကခန္ဓာမှာရုပ်တရားလေးတွေကထောက်ပြန်ပြနေတယ်ခုဖြစ်ခုပြနေတာဒါကြောင့်မလို့စိတ်ကုတည်းမရစိတ်ကုလို့မပြောက်တဲ့ဟောတဲ့ကျမ်းမာစင်မှာပြနေတဲ့ဒုက္ခကိုမြင်အောင်ကြည့်ဖ
피자네 칸다의 더보 바디사 피자네 칸다 더보 바디사 다음에 피두카 피두카 더모보 두카 피자의 어디벨리고 변신 피두카 피두카 반차 띠야메 띠야 뼈라이바 ဒုက္ခပြဒုက္ခပိုင်းခြားသိရမယ်တရားဆိုတဲ့အတိုင်းသင်္ခါရတရားတွေဖြစ်လာတော့လေခန္ဓာဖြစ်တဲ့အတွက်ဒုက္ခလို့မသိဘူးလားဖြစ်သွားတော့လေဒီသင်္ခါရတရားတွေဖြစ်သွားတဲ့အတွက်ခန္ဓာဖြစ်သွားလို့ဘာဖြစ်သလားဖြစ်တာလေဒုက္ခပြတ်တာလေဒုက္ခမှန်မှန်အဲ့ဒါလေးကိုသိတာကတခြားလားညာလားအညာဆိုတာကမဂ္ဂင်လို့အဲ့ဒီမဂ္ဂင်ကိုပွားများနေတဲ့ပုဂ္ဂိုလ်တွေဖြစ်ဒုက္ခပြဒုက္ခကိုပိုင်းခ
ောက်တော့ကျွေးသူများလည်းမေးတော့တဲ့အခုဖြစ်ဒုက္ခပြဒုက္ခတဲ့ဒုက္ခသစ္စာကိုပိုင်းခြားသိမသွားဘူးလားမက္ခသစ္စာတွေပွားများခြင်းအလုပ်ကိုလုပ်ရင်ဒုက္ခသစ္စာကိုပိုင်းခြားသိသွားတယ်သိတဲ့အတွက်ကြောင့်မလို့တဲ့သမုဒယသစ္စာဆိုတာမြန်မာလူနားလည်ရမှာကတဏှာလောဘပယ်ရမယ်တရားဗာတရားတော့အခုအရှင်ရမက္ခသစ္စာမက္ခသစ္စာကပွားများခြင်းအလုပ်ကိုလုပ်တဲ့အတွက်နံပါတ်၁ဗာတိလိုက်လည်းမေးတော့ဒုက္ခသစ္စာပိုင်းခြားသိသွားတယ်ဖြစ်တာလေဒုက္ခกว่าပြစ်တာလေဒုက္ခလို့ဖြစ်ဖြစ်သင်္ခါရဒုက္ခလေးကိုမြင်သွားတဲ့အတွက်ဒုက္ခပြစ်စာပိုင်းခြားမသိဘူးလားမပွားလို့လားပွားလို့လားပွားများခြင်းကမေဃပြစ်စာရဲ့အလုံးဒါမြင်မေဃပြစ်စာပွားများခြင်းလို့ကိုလုပ်တဲ့အတွက်ဒုက္ခပြစ်စာကိုပိုင်းခြားသိတယ်လို့တဏှာလောဘကိုလည်းမပယ်နိုင်ဘူးလားဒါမြင်သမုဒယပြစ်စာကိုပယ်စရတဲ့အရင်နဲ့မေဃပြစ်စာကမပယ်လိုက်ဘူးလားကဲပွားများခြင်းကိုလည်းမေဃပြစ်စာကလုပ်တယ်ဖြစ်ဒုက္ခပြစ်ဒုက္ခသင်္ခါရတရားတွေရဲ့ဒုက္ခသစ္စာကိုလည်းပိုင်းခြားသိတယ်။တဏှာလောဘကိုပယ်ရမယ်ဆိုတဲ့အတိုင်းသမုဒယပြစ္စာကိုလည်းပယ်လိုက်နိုင်ပြီ။ဒါကြောင့်အနာကတ္တန္တရာမှာဇာတိပေါ်သေးလား။မပေါ်ပါဘူး။ဇာတိမပေါ်သရမရဏတွေလည်းမလာတော့တဲ့အတွက်ဒုက္ခသိမ့်တော့နိဗ္ဗာန်ဆိုတဲ့និရောဓသစ္စာကိုမပေါ်ဘူးလား။မပေါ်ပါဘူး။ဒါမြင့်និရောဓသစ္စာဆိုတဲ့နိဗ္ဗာန်ကိုလည်းမျက်မှောက်ပြုမပြု။ဟောသစ္စာလေးချက်တစ်ပြိုင်တည်းပေါ်သွားတာနော်။မပေါ်ပါဘူး။မေတ္တာသစ္စာပွားများခြင်းကိုအခုလိုရှုမှတ်ပွားများနေတဲ့ပုဂ္ဂိုလ်တွေသင်္ခါရတရားယုံနံတွေအပေါ်မှာဖြစ်တာပြစ်တာကိုမြင်ရင်ဗာပစ္စာပိုင်းခြားသိမေဃပစ္စာကပွားများခြင်းကိုမလုပ်ဘူးလားဆင်းရဲမေဃပစ္စာဒီပွားများခြင်းကိုလုပ်တဲ့အတွက်ဒုက္ခပစ္စာဖြစ်ဒုက္ခပြစ်ဒုက္ခကိုပိုင်းခြားသိတဲ့အတွက်သမုဒယပစ္စာတဏှာလောဘကိုပယ်ဆိုတဲ့အချိန်ပယ်နိုင်တော့သမုဒယပစ္စာကိုမပယ်လိုက်ဘူးလားကဲအဲ့တော့និရောဓပစ္စာကိုမျက်မှောက်ပြုမပြုအော်မျက်မှောက်ပြုတဲ့និရောဓပစ္စာပယ်ရတဲ့သမုဒယပစ္စာပိုင်းခြားသိတဲ့ဒုက္ခပစ္စာပွားများတဲ့မေဃပစ္စာဆိုတော့ပစ္စာ၄ချက်တစ်ကြိမ်နဲ့ပေါ်မသွားဘူးလားဘာသိလို့ပေါ်တာဘယ်ဒုက္ခလဲမေးတော့သင်္ခါရဒုက္ခဘယ်ဒုက္ခလဲအခုခန္ဓာကိုယ်မှာတဲ့နာနာတင်တာလေးတွေပေါ်ရင်လည်းပဲဒုတိယလေးတွေအလုံးလို့ပေါ်တာလားအကြောင်းကြောင့်ပေါ်တာလားဒါကြောင့်သင်္ခါရတရားလို့နားလည်ပါအဲ့လိုအကြောင်းကြောင့်ဖြစ်ပေါ်လာတဲ့တရားတွေမှလားသင်္ခါရတရားဆိုတော့သင်္ခါရတရားမှလည်းဗမာလန်းဆုံးအပြည့်မှလန်းဆုံးပြီဗမာလန်းဆုံးတပ်ပေသင်္ခါရအနိစ္စဆိုတဲ့အတိုင်းနဲ့ဖြစ်ပြီးတော့မပြည့်ဘူးလားအဲ့ဒီဖြစ်ပြနေတာဗာပစ္စာသင်္ခါရဒုက္ခတွေပေါ်သွားတာပဲအဲ့ဒါလို့ဒုက္ခသိမှသာရင်ဘာရမယ်ကဲဒုက္ခရဲ့လက်တွေကိုရှာတော့လည်းပဲပုဂ္ဂိုလ်တ attva ဖန်ဆင်းခြင်းတကုရှင်လားအဝိဇ္ဇာသင်္ခါရလားဝိသိကိစ္စကိလေသာကမသိဘူးလားအကြောင်းတရားဝိဇ္ဇာသင်္ခါရကဖြစ်သေးတာဒီပုဂ္ဂိုလ်တ attva လူနာပြမလားခန္ဓာ၅ပါးလားတက္ကရိတူကမကွာဘူးလားခန္ဓာပါပစ္စာအဲဒုက္ခပစ္စာဆိုတာစေခြင်းအမှန်တရားဆိုတဲ့အတိုင်းစေခြင်းအမှန်တရားကိုသိအောင်ကြည့်ရမှာအခုမိမိတို့ကပြိဋ္ဌာန်တိဒုက္ခဆိုတာကစင်းရဲတယ်ဆိုတာတော့မှန်တယ်သို့တော်လည်းတဲ့အဲ့ဒီနာရာလေးကိုတဲ့စီလီထိုးလိုက်စီလီတောက်လိုက်နဲ့ကုစားပြီးတော့ပြုတ်သွားသွားရင်တဟဲဟဲနဲ့ပြန်ပြိုသွားတာအဲ့ဒီလိုမျိုးကြတော့ဒုက္ခသစ္စာဆိုတဲ့စင်းရဲခြင်းမှန်သေးလားမမှန်တဲ့အတွက်ဒီလိုသိတဲ့ဒုက္ခမျိုးကိုသစ္စာထိုက်တဲ့ဒုက္ခမဟုတ်ဘူးလို့နားလည်ထားပင်မင်းတို့မှဒုက္ခဒုက္ခနဲ့ညီနေပြီးတော့ပင်မင်းမှုလေးတက်တာသွားရင်တဟဲလုံးနေကြရင်လည်းဒုက္ခပြောက်သွားပြန်မှာဒါမျိုးစင်းရဲခြင်းမှန်သလားအဲ့ဒါလို့ပင်မမသိတဲ့ဒုက္ခသိကိုလည်းပဲတဲ့စင်ရဲ့ခြင်းမမှန်လို့ဒုက္ခသစ္စာမထိုက်သေးဘူးတဲ့အခုသင်္ခါရဒုက္ခကြတော့ဘယ်အချိန်ကြည့်ကြည့်ဖြစ်နေဖြစ်နေတဲ့တရားနဲ့ကမနှိမ့်ဆက်ဘူးလားဒါမြင့်သင်္ခါရတရားယုံနံနေကြတော့တဲ့အချိန်မရွေးဖြစ်ပြနေတဲ့သဘောတွေသာလဲကိုယ့်ရဲ့တဏ္ဍာမှာတည်နေလို့စိတ်ကိုယ်တွေလည်းမရစိတ်ကိုယ်ကိုလည်းမပြောက်ဘယ်အချိန်မှလည်းပဲတဲ့ကိုယ့်လိုကိုယ့်ချက်ကိုယ်တော်မလိုက်တဲ့ဖြစ်တာနဲ့ပြတ်တာနဲ့နှိမ့်ဆက်နေတဲ့ဒုက္ခသာလဲရှိပါလားလို့အမှန်ကိုလည်းသိလိုက်တဲ့ဉာဏ်လေးနဲ့သင်ရောသင်္ခါရဒုက္ခကိုအမှန်သိသွားတဲ့ပုဂ္ဂိုလ်ဒီဘယ်နေရာမှာဘယ်သဘောနဲ့ပဲနေဒီအမှုရာတိုင်းမှာခန္ဓာကဖြစ်လိုက်ပြက်လိုက်နေမပြဘူးလားအဲ့ဒီဖြစ်ပြနေတဲ့နှိမ့်ဆက်မှုဒုက္ခကိုအမှန်သိသွားရင်ဒီခန္ဓာကိုဘယ်သူသဘောကြအောင်မလဲ
ปตุกะเปียวมาโดญินมาเปียวมาปตุกะเปียวมาเลยถ้าจองญินติทุกข์อะเยจีเลยโหน้าเลยไล่ปาบาทุกข์อะกูศีลกัตตะมาเลยตบอบอกบ่ตวาอูล่ะยอมดีโหละตบอบอกบ่ตวาอูล่ะเออตบอบอกพี่ส่วนทุกข์ติออกจูดาพี่รอติสันนิบาใส่ออกจูดาได้จ้ะตรอจนตรอก้อนนี่ผิดจ๋าบาซีโหลไตต้องยิ้มเมอะฉิงกะสิโหลตารุต้องยิ้มขอตวาไล่จ้ะยาလုံးစင်းများအလုံးလေးနဲ့ချိန်မှစပြီးကုက္ကန္နာကအမြဲတမ်းပြတဲ့ဒုက္ခတရားတွေပေါ်မှာသင်္ခါရဒုက္ခဆိုတဲ့သစ္စာတည်းတဲ့ဒုက္ခကိုတိုင်ကုညာမှာထိုးထိုးထွန်းထွန်းအမှန်တိုင်းသိအောင်မြင်အောင်ကြည့်နိုင်ကြပြီးတော့ဒုက္ခရဲ့အဆုံးဒီလိုကသစ္စာနိဗ္ဗာန်ကိုကိုယ့်ရဲ့အဋ္ဌံပိုင်းခြားခြင်းမှာပဲမြင်မောက်ပြရည်နိုင်ကြတဲ့သရဇံတော်ကောင်းတွေဖြစ်ကြပါစေ။